တကူနိုင်ပါဗျာဟုတ်ပြီဒီဒုလဘတရားစခန်းကိုလာထုတ်တာမိမိစံစားနဲ့လာထုတ်တာလားအခြားသူကတိုက်တွန်းတယ်မိဘရဲ့တိုက်တွန်းမှုနဲ့တပည့်တော်လည်းဒီပင်တရားဘာဝနာတရားထိုင်ဘုရားရှိခိုးဝါသနာပါတာနဲ့တပည့်တော်လာခဲ့မိတာပါဗျာဟုတ်ပြီဒီမှာစပိုင်းကျင့်စဉ်နေတုန်းကဝေရာတွေတက်တော့ပြန်ပြေးခြင်းနဲ့စိတ်ပေါက်သေးလားစိတ်တောင်လဲဝါမိပါတယ်ဗျာတော်တော်လေးတပည့်တော်ခံစားရတယ်တပည့်တော်လည်းအကုသိုလ်တွေများခဲ့တာတွေလည်းပါပါတယ်ဗျာကဲအဲ့ဒါလေးတရားထိုင်တော့ပေါ်မလာဘူးလားပေါ်လာပါတယ်ဗျာပေါ်လာပုံလေးတွေကိုတို့လျှောက်ပါတပည့်တော်ဝက်တွေကိုကျိုးတုပ်ပြီးလဲပေါ်တင်ပြီးတော့တပည့်တော်အကုသိုလ်လုပ်ခဲ့ပါတယ်ဗျာအဲ့ဒီအတွက်ကြောင့်တပည့်တော်ကျိုးတုပ်နှောင်ပြီးတော့တပည့်တော်ခန္ဓာကိုယ်ရိမ့်ပါပြီးတော့ဗဇက်တွေနှာခေါင်းတွေတရားရောတည်ရည်ရောအကုန်ထွက်ပြီးတော့ပထမ2နာရီမှာတော်တော်ခံခဲ့ရပါတယ်ဗျာအဲ့ဒီနာရီမြင်လားမြင်တယ်ဗျာဟုတ်ပြီနောက်ဆက်လျှောက်ပါဒီမှာဗျာအဲ့ကနေပြီးတော့တပည့်တော်အဲ့ကျိုးနှောင်ပြီးတော့နင်တပည့်တော်ဖះကိုအာယုံပြုပြီးတော့တပည့်တော်ပြန်လဲပြီးတော့တရားလုပ်တဲ့အခါမှာပြန်လဲတည်ငြိမ်မှုဖြစ်သွားပါတယ်ဗျာနောက်ပေါ်သေးလားနောက်မပေါ်တော့ဘူးဗျာဟုတ်ပြီဒါဖះရှိလို့ပေါ့ဒီမှာဗျာအကဲကိုပြုတဲ့ကိုကဝက်ကိုတုတ်တုံးရတော့ဝက်ကိုတနာတဲ့စိတ်ပါလားမပါဘူးဗျာဟုတ်ပြီလှုပ်ရမ်းလို့စောင့်ကန်ထူထောင်ခဲ့ပါသေးတယ်ဗျာဟုတ်တယ်လေဟုတ်ဗျာဒါကတော့ဖြစ်မှာပဲဟုတ်ဗျာကိုကသူများကိုตาတုံးကလှုပ်တော့ကိုစိတ်ထဲမှာလွယ်လွယ်လေးပဲမှန်ပါဗျာပေါ့လေးပဲမှန်ပါဗျာဒါပေမဲ့ဒီဝက်ကအရှင်ဘုရားကိုဒုက္ခပေးလို့လားဒုက္ခမပေးဘူးဗျာဟိုကိုလိုသလိုမဖြစ်လို့ဗျာဟုတ်ပြီဝက်ကကိုလိုသလိုကိုဘလို့လုံးရမယ်လို့ဝက်ကနားလေလားနားမလဲပါဘူးဗျာအေးတိရစ္ဆာန်ဆိုတာနားမလဲတာဘူးနားမလဲတဲ့တိရစ္ဆာန်ကြည့်ပြီးကိုလိုတာမရမလားဆိုဒေါသတွေဖြစ်တာကိုယ့်ဘောက်ဖြစ်နေပါဗျာတိရစ္ဆာန်ဘာပြောလို့ရသေးလဲမရပါဘူးဗျာဘာမှပြောလို့မရတော့ဟုတ်ပြီနော်မှန်ပါဗျာဝိပါကဝတ်ဂျုံလာပြီဆိုရင်ပြန်ပြောလို့မရတော့ဘူးမှန်ပါဗျာကိုလုံးတော့ကလည်းသူကကိုယ့်ကိုပြန်လှန်လို့မရအောင်ကိုလုံးထားသလိုမှန်ပါဗျာကိုလည်းကြရင်လည်းဒီလိုပဲတဲ့ဝက်လည်းဒီလိုပဲသူ့ကလှည့်ကြလာတဲ့ခါကျတော့သူ့ကံကသူ့ကိုအပြည့်အဝပေးရတော့မှမလို့သူလည်းရုံးလို့ကံလို့မရတော့ဘူးထွက်ပြေးလို့မရတော့ဘူးပြုကျင်မဲ့ပုံကိုရဲ့ပြုကျင်တိုင်းပြုမှုကိုခံစားနေရတော့တယ်မှန်ပါဗျာဒါဖြင့်ပြုသူမှာအစ်ခံရသူမှာအဟောင်းတဲ့မှန်ပါဗျာဝက်ကသူပြုတဲ့ကံအဟောင်းခံရပြီဒါပေမဲ့အရှင်မြတ်ကအစ်ပြုတော့အစ်ပြုတဲ့ကံပျောက်သွားတယ်လို့ရှိလားမရှိပါဘူးဗျာမရှိဘူးကိုပြုတဲ့ကံဒီကိုကိုပဲပြန်အကျိုးပေးတယ်အဲ့ဒါကံကိန်းအကျိုးကိုသိသွားပြီမြတ်စွာဘုရားကမ္မပစ္စယောဝိပါကပစ္စယောပဋ္ဌာန်းမှာမှန်ပါဗျာကိုပြုတဲ့ကံကဝိဘတ်ကိုအကျိုးပေးတယ်ကမ္မန္တတိဝိပစ္စတိကံပြုရင်ထိုကံရဲ့အကျိုးသည်ဝိပစ္စတိကိုပဲပြန်အကျိုးပေးတယ်ပရိစ္ဆသမုပ္ပါအတူတူပဲအကြောင်းကြောင့်အကျိုးဖြစ်တယ်ဘုရားဒီလိုဟောတာကိုကအဲ့ဒီဘုရားဟောတဲ့တရားတွေကိုမသိကံကံရဲ့အကျိုးကိုအဲ့လိုမမြင်တော့တတ်ရမှာဖျားမှာညှင်းစေရမှာဝန်မလေးဘူးဖြစ်တာပေါ့မှန်ပါဗျာဟိုတိရစ္ဆာန်မှာဘာအပြည့်မှလည်းမရှိဘဲနဲ့ခံနေရတယ်အရှင်မြတ်နောက်တော့ဒီကုလိုကြမ်းကြမ်းတန်းတန်းနေအာဟုသူတွေလုံးမလားမလုံးတော့ပါဘူးဗျာဟုတ်ပြီအဲ့တော့ကြံတဲ့ပုဂ္ဂိုလ်တွေတငယ်ချင်းတွေအပေါင်းအသင်းတွေရွှေတွေမျိုးတွေဘယ်လိုများတိုက်တွန်းမယ်ဆိုတော့ရှောက်ပါအောင်ပြီးတော့တို့ကလည်းဒီတုတ်တန်ရွာလေးကျောင်းဆရာတော်ဟိုလည်းတရားကျင့်တဲ့ဆရာတော်ပါဗျာအဲ့ဆရာတော်တပတ်တစ်ခါကြာစာပြီးနေ့တိုင်းဆွမ်းသွားဖို့ပါတယ်ဥပုံနေ့နဲ့ဂျုံတဲ့အခါမှာလည်းတရားထိုင်တီလာယူတယ်လုပ်ခဲ့ရပါတယ်အဲ့ဒီအတိုင်းတိုင်းနဲ့လည်းပတ်သက်ပြီးတော့ဒီသင်းကုဝိပဿနာကိုလည်းကျင့်ကြံအားထုတ်ခဲ့တဲ့အတွက်အကျိုးနှစ်ခုရှိခဲ့ပါပြီဗျာရှိခဲ့တဲ့အတွက်ပြီးတော့ကိုယ်ကာလာသားလူငယ်ခေါင်းဆောင်တယောက်လည်းဖြစ်ပါတယ်ပြီးကြီးရွာမှာသာသာရာမှာအားလုံးလောက်ကင်ပေးခဲ့ပါတယ်ဗျာလောက်ကင်ပေးနေပြီးတော့ဒီတရားဘာဝနာကိုဘုန်းကြီးရဲ့ကျင့်ကြံအားထုတ်မှုတွေကိုလည်းအားလုံးကောင်းမွန်တဲ့အကြောင်းကိုအားလုံးတွေ့တဲ့လူတိုင်းအသက်ကြီးတဲ့လူငယ်တဲ့လူငယ်လူလက်ပိုင်းအကုန်ပေါ့ပြီးတော့တိုက်တွန်းလို့တော့ပြီးဖို့ပြီးတော့ရည်မှန်းချက်ရှိပါတယ်ဗျာပထမပိုင်းကအရှင်မြတ်အခုလိုဥပုသ်ဆောက်တည်င်းဆောက်ဒီသီလယူပြီးမြင်အရှင်မြတ်ပြုတဲ့ကံကြီးပျောက်သွားလားမပျောက်ဘူးဗျာတောင်းတစ်ဖုတ်ပဲဖြစ်တဲ့အတွက်ဗျာဟုတ်ပြီနော်ဒါနဲ့မလုံလောက်ဘူးဆိုတာသဘောပေါက်မသွားဘူးလားပေါက်သွားပါတယ်ဗျာအဲ့ဒီကံကိုညံနဲ့ပယ်မရမှာမှန်ပါဗျာအဲ့ဒါသဘောပေါက်ပါဗျာအလုံးသာဓုခေါ်ပါဦးအာ